Hello အခုဒီမှာကျွန်တော်ဒီက TikTok ကြည့်လိုက်တာနဲ့ဒီမှာကျွန်တော်ဒီနာရီလေးပေါ့နော် digital နာရီလေးကိုတွေ့လိုက်တော့ဒီကောင်ရမ်းမိုက်တဲ့ပုံစံလေးပေါ့ဒါဆိုကျွန်တော်မှာပြင်မာပြီးတော့ဒီမှာကျွန်တော်မှာထားတဲ့ရောက်လာတာပေါ့နော်နောက်ပြီးဒီဖွင့်လိုက်တယ်ဒီကောင်ပြတော့တိုင်မှာလည်းကတ်လို့ရတယ်နိုင်ရမှာလည်းကတ်လို့ရစပွဲပေါ်လည်းတင်လို့ရတယ်ပေါ့နော်မစိုးဘူးသူကဈေးနှုန်းလည်းကောင်းပါတယ်နောက်ပြီးအလမ်နိုးစလည်းထားလို့ရတယ်ပေါ့နော်ဆိုတော့သူ့ဈေးနဲ့သူ့ပစ္စည်းတော့တန်ပါတယ်မစိုးပါဘူးလို့ပြောရမှာပါနောက်ပြီးသူကတခဲတော့တုံးလို့ရတယ်ပေါ့နော်တခဲလည်းပါထဲမနေပါတယ်တခဲကျတော့ memory တဲ့နောက်ပြီးသူကပလတ်နဲ့မီးနဲ့တွေ့ပြီးတော့300မျိုးစားပေါ့နော်အမဟောရသူရဲ့အတွင်းကြောလည်းပါတယ်ပါဆိုတော့တမျိုးပါဒီကောင်နိုင်ရစိုးလည်းမစိုးပါဘူးသူစီးနဲ့ဒီမှာတော့နိုင်ရမကမဲ့တန်တဲ့ဒီကောင်ကနောက်ပြီးတော့